မင်္ဂလာပါရှင်။တောင်ကြီးမြို့ဝင်မှာရှမ်းပြည်မြောက်ပိုင်းကနေတင်းရှောင်လာကြတဲ့စစ်ဘေးရှောင်ကားတွေကိုစစ်ကောင်စီလက်အောက်ခံတပ်ဖွဲ့တွေကတစ်စီးကိုစက်ငွေ2သိန်းကောက်ခံနေပါတယ်။ရခိုင်ပြည်တန်တွမ်းမြို့မှာစံဝယ်ယူလို့မရတာကြောင့်စားနပ်ရိက္ခာအခက်အခဲဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကရင်နီကအစ်စ်ဆောက်လုပ်နေတဲ့စားတင်ဆောင်တွေမှာဘုံခုချင်းတွေထဲ့တွင်ဆောက်လုပ်ထားပါတယ်။ရှမ်းပြည်တောင်ပိုင်းတောင်ကြီးမြို့အဝင်စစ်စရေးဂိတ်တွေမှာရှမ်းပြည်မြောက်ပိုင်းကနေတင်းရှောင်လာကြတဲ့စစ်ဘေးရှောင်ကားတွေကိုစစ်ကောင်စီလက်အောက်ခံတပ်ဖွဲ့တွေကတစ်စီးကိုငွေကျပ်2သိန်းကောက်ခံနေတယ်လို့ကိုတိုင်ကြုံတွေ့ခဲ့ရသူတွေကပြောပါတယ်။2020စစ်စင်ရေးဒုတိယပိုင်းကာလအတွင်းဇွန်လလဒုတိယပတ်ကစတင်ပြီးတင်းရှောင်လာကြတဲ့စစ်ဘေးရှောင်ဘီတူတွေရဲ့ကားတွေကိုစစ်ကောင်စီတပ်နဲ့တို့ရဲ့လက်အောက်ခံရဲတပ်ဖွဲ့ဝင်တွေနဲ့ဘူစော့တီတွေကကောက်ခံနေတာဖြစ်ပါတယ်။တောင်ကြီးမြို့ဝင်လေးမိုင်စစ်စေးရေးဂိတ်ဖျားဖြူရက်ွက်အနီးကကနိုင်ရွေးစစ်စေးရေးဂိတ်ပုံမူဂိတ်တွေမှာငွေတောင်းခံနေပြီးမိသားစုလိုက်နှစ်စုသုံးစုပေါင်းလာကြတဲ့သူတွေကတစုချင်းပြင်းမြပမာဏသတ်မှတ်ပြီးပေးဆောင်နေကြရတယ်လို့ဆိုပါတယ်။အရင်ကစစ်စေးရေးဂိတ်မရှိတဲ့တောင်ကြီးမြို့ဝင်လမ်းတွေကိုဖွင့်ပေးထားပေမဲ့လက်ရှိမှာအဲ့ဒီလမ်းတွေကိုစစ်ကောင်စီတပ်ကပိတ်ဆို့ထားပြီးကျက်နှစ်သိန်းမပေးဆောင်နိုင်သူတွေကတခြားမျိုးတွေဘက်ကနေထွက်ခွာသွားကြရတယ်လို့ပြောပါတယ်။ဒါပြင် 4W အမျိုးအစား၄ခန်းပါတဲ့ကားမြင့်တွေကိုစစ်ကောင်စီတပ်တွေကချော်ဆွဲပြီးရှေ့တန်းကိုပို့ဆောင်နေကြတာကြောင့်အဲ့ဒီကားတွေနဲ့တောင်ကြီးမျိုးကိုမလာကြဖို့စစ်ဘေးရှောင်တွေကတတိပေးထားပါတယ်။ရခိုင်ပြည်တန်တွဲမြို့မှာစံဝယ်ယူလို့မရတာကြောင့်စားနပ်ရိက္ခာအခက်အခဲဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ပြည်သူ့ပို့ဆောင်ရေးလမ်းကြောင်းတွေဖြတ်တောက်ခံထားရတဲ့ရခိုင်ပြည်မှာကုန်ပစ္စည်းတွေကိုပြည်မဘက်ကနေအဓိကတင်သွင်းနေရတာဖြစ်ပါတယ်။ပြည်မဘက်ကတည်ယူပို့ဆောင်ရမှာအဓိကကျတဲ့အေယဝတီ၊ကွ၊တန်တွဲလမ်းကြောင်းကိုစစ်ကောင်စီရဲ့စစ်စေးရေးဂိတ်တွေကစံအပါဝင်စားတောက်ကုန်နဲ့တခြားကုန်ပစ္စည်းတွေကိုတင်သွင်းခွင့်မပြုဘဲပိတ်ပင်ထားတာလို့ဒေသခံတွေကပြောပါတယ်။ဒါအပြင်အေအေထိန်းချုပ်ထားတဲ့ဒေသတွေကနေတန်တွဲမြို့ကိုစံတင်တွင်းလို့မရအောင်လက်ကျန်စစ်ကောင်စီတပ်သားတွေကတားဆီးထားတယ်လို့ဒေသခံတွေကပြောပါတယ်။အခုလိုစံရှားပါတဲ့အတွက်လက်လုံလက်စားဒေသခံတွေကစားဝတ်နေရေးအခက်အခဲဖြစ်နေကြရတယ်လို့ဆိုပါတယ်။တန်တွဲမြို့နယ်အပြင်စစ်ကောင်စီလက်အောက်မှာကျန်ရှိနေသေးတဲ့မြို့နယ်တွေမှာလည်းစံပြက်လက်မှုတွေကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။ပိခဲတဲ့တပတ်အတွင်းစစ်ရေးသတင်းတွေအနေနဲ့ကတော့တရုတ်နိုင်ငံခွင်မိန်မြို့မှာတရုတ်နိုင်ငံကကိုယ်စားလှယ်တွေနဲ့ရှမ်းပြည်မြောက်ပိုင်းကညီနောင်မဟာမိတ်တုံးဖွဲ့ကကိုယ်စားလှယ်တွေတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။အလို့ဆွေးနွေးပွဲအပြီးမှာလာရှိုးကိုထိုးစစ်ဆင်နေတဲ့ကိုကန်တပ်ဖွဲ့ MNDAA နဲ့တအားအမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့ကတရုတ်ပြည်ကွန်မြူနစ်ပါတီတာတရအကျင့်ဗဟိုကော်မတီအစည်းအဝေးနဲ့တိုက်ဆိုင်နေတဲ့အတွက်ထိုးစကို14ရက်နေ့ကနေ18ရက်နေ့အထိရက်ဆိုင်မယ်လို့ကြေညာခဲ့ပါတယ်။ကြေညာထားတဲ့ရက်တွေအတွင်းစစ်ကောင်စီဘက်ကတော့လေရင်ဘုံကျဲမှုတွေကို MNDAA ဌာနချုပ်လောက်ကైအပါဝင်ရှမ်းပြည်မြောက်ပိုင်းကစစ်ဖြစ်နေတဲ့နေရာတွေရောစစ်မဖြစ်တဲ့နေရာတွေကိုပါလှုပ်ဆောင်ခဲ့ပါတယ်။အပြစ်ရက်၄ရက်အတွင်း MNDAA ကစစ်ကောင်စီစခန်းငယ်တစ်ခုကိုတင်ပိုက်ခဲ့တယ်လို့ TNL ကလည်းစစ်ကောင်စီစခန်းငယ်၅ခုကိုတင်ပိုက်ခဲ့ပါတယ်။ဇွန်လ19ရက်နေ့မှာတော့တိုက်ပွဲတွေအပြင်းထန်ပြင်းထန်နေခဲ့ပါတယ်။မန္တလေးစစ်မျက်နှာဖက်မှာတော့ဗီတုကာကွယ်ရေးတပ်မတော် PDF တွေကစခန်းတွေထပ်မံတင်ပိုက်ခဲ့တယ်လို့စင်ကူးမြို့ကိုလည်းထိမ့်ချုပ်နိုင်ခဲ့ပြီးမန္လီမြို့အနားထိရောက်အောင်ရှေ့တိုးနိုင်ခဲ့ပါတယ်။ရခိုင်စစ်မျက်နှာမှာတော့တန်တွဲနဲ့မောင်တော်မြို့တွေကိုအရခတ်တတော်ကဆက်လက်ထိုးစစ်ဆင်နေပြီးတန်တွဲမြို့ကိုအတော်အတန်ထိမ့်ချုပ်ထားနိုင်ပြီဖြစ်ပါတယ်။ကချင်စစ်မျက်နှာမှာတော့ဗမော်နဲ့မိုးမောက်ကိုအင်အားဖြည့်လာတဲ့တန်ချက်ကဂါးတွေပါတဲ့ရင်တန်းကိုကချင်လွတ်လပ်ရေးတပ်မတော် KIN နဲ့ပူးပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ပြီးတိုက်ပွဲတွေပြင်းထန်နေခဲ့ပါတယ်။ကရင်နီပြည်ဒီမော့ဆုံမြို့နယ်အနောက်ဖက်ချမ်းကရွာတိုင်းနီးပါးမှာတုတ်ကွေးနဲ့ငှက်ပြာယောဂအဖြစ်များနေပြီးဆေးဝါးအကူအညီတွေလည်းလိုအပ်နေတယ်လို့ဒေသခံတည်ရင်းမြစ်တွေကပြောပါတယ်။ဒီမော့ဆိုမြို့နယ်အနောက်ဖက်ချမ်းလွိုင်နံဖစွန်ထဲမှာရှိတဲ့ရွာတရွာမှာလူဦးရေ100ကျော်တုတ်ကွေးယောဂခံစားနေရတယ်လို့ကျေးရွာဆေးပေးခန်းက CDM သူနာပြုဆရာမတယောက်ကပြောပါတယ်။ဒါအပြင်ငှက်ပြယောဂလည်းဖြစ်ပွားနေပြီးရွာခံတွေနဲ့စစ်ဘေးရှောင်တွေဟာနာစီချောင်ဆိုးတာ၊က
ကိုပူတာ၊ခေါင်းမူတာ၊လက်ချောင်းနာတာ၊ချမ်းဆန်းဆန်းဖြစ်တာစတဲ့ယောဂလက္ခဏာတွေကိုခံစားနေရတယ်လို့ဆိုပါတယ်။တုတ်ကွေးယောဂနဲ့ငှက်ဖြာယောဂတွေကိုစစ်ပေးရှောင်တွေနဲ့ရွာခန့်တွေတာမကတော်လရဲ့အဖွဲ့အစည်းတွေကရေးပေါ်တွေလည်းခံစားနေရတယ်လို့တော်လရဲ့ရေးပေါ်တယောက်ကပြောပါတယ်။လက်ရှိဖြစ်ပေါ်နေတဲ့စည်ရေးပရိပခါတွေကြောင့်ဈေးဝါးတွေဝယ်ယူဖို့နဲ့တည်ယူပို့ဆောင်ဖို့ခက်ခဲတာ၊ငွေကြေးမလုံလောက်တဲ့အတွက်စေခတ်မတွားနိုင်တာ၊စေးမွေစားနိုင်တဲ့စားတဲ့အခြေအနေတွေကြောင့်စေမီတူနဲ့ကုတနေကြရတယ်လို့ဒေတာခန့်တွေကပြောပါတယ်။လက်ရှိကျေးရွာစေပိခန်းတွေမှာလည်းစေဝါမပြည့်စုံတဲ့အပြင်လုံလောက်မှုလည်းမရှိတဲ့အတွက်အကူအညီပေးတဲ့အဖွဲ့အစည်းတွေအနေနဲ့ကူညီထောက်ပံ့ပေးဖို့တောင်းဆိုတယ်လို့ကျေးရွာစေပိခန်းက CDM ပြူနာပြုဆီယမကဆိုပါတယ်။စကောင်စီတယံကနေတင်းရှောင်ထွက်ပြေးနေကြတဲ့ကာလအတွင်းအမျိုးသမီးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေဟာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာနဲ့လိင်ပိုင်းဆိုင်ရာချင်းချောင်းမှုတွေကိုကြုံတွေ့ခဲ့ကြရတယ်လို့မြမအမျိုးသမီးလွတ်တော်ကိုယ်စားလှယ်များကွန်ရက် MWPN ကပြောပါရယ်ဒီတဲ့တင်းကိုတော့စမိုင်းရတင်ဆက်ပေးထားပါရယ်စစ်အာဏာသိမ်းပြီးနောက်ပိုင်းမြမအမျိုးသမီးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေရဲ့အာဏာရှင်တော်လှန်ရေးမှကြုံတွေ့ရတဲ့စိတ်ခေါ်မှုအခက်အခဲတွေနဲ့လက်ရှိပါဝင်နေကြတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးမြမအမျိုးသမီးလွတ်တော်ကိုယ်စားလှယ်များကွန်ရက် MWPN ကပြုစုထားတဲ့သုတေသနစာတမ်းမှဖော်ပြထားပါရယ်အာဏာရှင်တော်လှန်ရေးကာလအတွင်းမြန်မာအမျိုးသမီးနိုင်ငံရေးသမားတွေရဲ့အသွေးအကြုံသူတည်တနာစာတမ်းပြုစုရမှာဦးဆောင်ပါဝင်တဲ့သူတည်တီအလကအခုလိုပြောပါတယ်အကြီးကအားဖြင့်ကတော့ကျမတို့ဒီသူတို့ရဲ့ဒီဟိုရုပ်ပိုင်းဆိုင်ရာပေါ့နော်ခဏခုပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ security နဲ့ပတ်သက်တဲ့ဥစ္စာသူတို့အထူးစိုးရိမ်နေတာနဲ့ပတ်သက်ပြီးတော့သူတို့ချင်းချောက်ခံခဲ့ရတယ်ရှိရပေါ့နော်နောက်တစ်ခုကသူတို့ရဲ့ဒီ sexual ဘိုင်းပေါ့နော်လူပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့သူတို့ရဲ့လူချုံကြီးပေါ့နော်အဲ့လိုမျိုးတွေသူတို့စိုးရိမ်ခဲ့ရရှိတယ်အမျိုးသမီးတွေအပေါ်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုကိုစစ်ကောင်စီတပ်ကအတိုက်အခံတွေကိုဖိနှိပ်ရမှာအရင်ကတည်းကအသုံးပြုခဲ့တဲ့အပြင်အခုလည်းအဲ့ဒီနီလန်းကိုပဲဆက်ပြီးတော့အသုံးပြုနေတယ်လို့ဦးဆောင်သူတေတီအလတ်ကဆက်ပြောပါဗျ။ဒီစကားစားရဲ့ဖိနှိပ်မှုပေါ့လေဖိနှိပ်မှုကအရင်ကတည်းကလည်းဒီတိုင်းသားဒေသတွေမှာပေါ့သူတို့ဒီသူတို့ရဲ့ဖိနှိပ်မှုနိုင်ငံမှုတွေမှာဆိုရင်အမျိုးသမီးတွေကိုပေါ့နော်ဟိုလိင်ပိုင်းဆိုင်ရာသူတို့တားကက်ထားတာတွေမျိုးရှိရပေါ့နော်အမျိုးသမီးတို့ရဲ့ဒီနိုင်ငံရေးစိတ်ဓာတ်အတွက်နေစိတ်ဓာတ်ကိုရိုက်ချိုးဖို့ခါမှာလည်းဒီလိင်ပိုင်းဆိုင်ရာပြုမှုပြီးတော့အကြမ်းဖက်တိုင်းတွေလည်းအများကြီးရှိလာတယ်ပေါ့နော်ဒါအပြင်အမျိုးသမီးနိုင်ငံရေးသမားတွေဟာစိတ်မတည်ငြိမ်မှုတွေစိတ်ဖိစီးမှုတွေနဲ့တခြားစိတ်ပိုက်ဆိုင်ရာစိတ်ခေါ်မှုတွေတမကမိသားစုဖိအားတွေငွေကြေးအရာတဘာသူကိုမိခိုရတာတွေနဲ့ကျန်းမာရေးထိခိုက်ချို့တက်မှုတံတွေကိုလည်းကြုံတွေ့ခံစားခဲ့ရတယ်လို့ပြောပါတယ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာအမျိုးသမီးနိုင်ငံရေးသမားတွေဟာအမျိုးသားတွေထက်အခက်အခဲဒုက္ခတွေကိုရင်ဆိုင်ရတဲ့အတွက်သူတို့ရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲဒုက္ခတွေကိုအထူးအလေးထားကူညီဖြေရှင်းပေးဖို့လိုတယ်လို့မြန်မာအမျိုးသမီးလွတ်တော်ကိုယ်စားလှယ်များကွန်ရက် MWPN ကဆိုပါတယ်လူဦးတော်လှန်ရေးကာလအတွင်းလူမျိုးရေးအတွင်းဆောင်တဲ့ပဋိပက္ခထောင်ချောက်တွေကိုတည်ထားကြဖို့နဲ့တော်လှန်ရေးအင်အားစုအချင်းချင်းပို့ပြီးစုစည်းနိုင်အောင်စ조사အားထုတ်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ရာဂျီတမနဒူဝါလက်ရှိလာကတတိပေးပြောဆိုလိုက်ပါတယ်ဒီတဲ့င်းအပြည့်စုံကိုတော့ကုစိုးဝေးကတင်ဆက်ပေးထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကဇူလိုင်လ16ရက်နေ့အင်္ဂါနေ့ကပြုလုပ်ခဲ့တဲ့20မြေဆောင်2024အစိုးရဖွဲ့စည်းဝေးမှာ NUGI သမ္မတဒူဝါလီရှိလာကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒီနေရာမှာလူမျိုးရဲ့အသွေးဆောင်တဲ့ပဋိပက္ခထောင်ချောက်တွေကိုလည်းရှောင်ရှားနိုင်ဖို့တတိရှိရမှာဖြစ်ပါတယ်။ကျွန်တော်တို့ဟာမိမိတို့တိုင်းသားပြည်သူလူထုအချင်းချင်းကြားဘာသာသာပြည့်မှုကြီးမားလာအောင်လုပ်ရမှာဖြစ်တယ်လို့လက်ငယ်ကြိုင်တော်လည်းအင်းအစချင်းချင်းစုစည်းညီညွတ်နိုင်အောင်လဲအစင်တစိုက်စူးစမ်းအထောက်နေရမှာဖြစ်ပါတယ်။ဒါအပြင်ခုခံတော်လှန်စီအခြေအနေအရရက်ကိုအစင်တစိုက်လေးလာတုံ့တက်နေဖို့ကိုလဲအစည်းအဝေးတက်ရောက်ခဲ့တဲ့ဌာနဆိုင်ရာအသီးသီးကတာဝန်ရှိသူတွေကို NUG ရဲ့သမ္မတကတိုက်တွန်းထားပါတယ်။သူဖြစ်လူဦးတော်လှန်ရေးဟာလူထုတော်လှန်ရေးကိုနိုင်ငံရေးအရာစည်ရေးအရာပေါင်းစပ်ထားတာဖြစ်တယ်လို့လူမှုတော်လှန်ရေးအနေနဲ့လဲအတူပေါ်ဆောင်ထားနိုင်တာကိုတွေ့ရပါတယ်။ဒါကြောင့်နေပေတိုင်းကန္တတိုင်းမှာခြေခြေပြန့်ပြန့်ဖြစ်ပေါ်မှုတွေဟာအင်မတန်များပြားခြေဝန်းတာကိုတွေ့ရပါတယ်။ကျွန်တော်တို့အနေနဲ့ထိထိရောက်ရောက်ဖြစ်မှုနဲ့
ကျေကျေပြန့်ပြန့်ဖြစ်မှုကိုပေါင်းစပ်နိုင်အောင်လည်းကြိုးစားဖို့လိုပါတယ်လက်ရှိຫນွေဥတော်လရင်ကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တွေမှာတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းအချင်းချင်းကြားနယ်မြေအငြင်းပွားဆိုင်ရာကိစ္စရပ်တွေရှိနေတယ်လို့စကိုင်းတိုင်းဘက်မှာလည်းပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြည်သူတွေရဲ့လေယာဉ်မြေတွေကိုဖျက်ပြီးလမ်းဖောက်လုပ်တာကြောင့်လူထုတွေနဲ့ပြဿနာဖြစ်ပွားခဲ့ပါတယ်။ဒါ့အပြင်ရခိုင်ပြည်နယ်မှာလည်းစစ်ကောင်စီကရခိုင်လူမျိုးတွေနဲ့ရိုဟင်ဂျာတွေကြားမှာလူမျိုးရေးပဋိပက္ခဖြစ်အောင်သွေးထိုးလှုပ်ဆောင်မှုတွေကိုဆက်တိုက်ဆက်တိုးလှုပ်ဆောင်နေတယ်လို့ရခိုင်ပြည်နယ်အရေးလေးလာဆောင်ကြည့်သူတွေဒေသခံတွေနဲ့ ARGET.ULAA ရဲ့ထုတ်ပြန်ချက်တွေမှာဖော်ပြပါဗါးလက်ရှိနေဦးတော်လန်ရေးဟာဆရာနာရှိစနစ်အမြင့်ပြတ်ချီမုံရေးတိုင်းသာလွတ်မြောက်မှုတော်လန်ရေးကိုပေါင်းစပ်ထားတာဖြစ်တယ်လို့ဆိုပါဗါးအဲ့ဒီပေါင်းစပ်မှုဟာ2023နဲ့2024ခုနှစ်ထဲမှာပုံမတိတာထင်ရှားလာပြီးဆရာနာရှင်အမြင့်ပြတ်ချီမုံရေးကိုလှုပ်ဆောင်ရင်းနဲ့တိုင်းသာလွတ်မြောက်ရေးတိုက်ပွဲတွေအောင်ပွဲခံလာနိုင်တာကိုတွေ့ရတယ်လို့ NUG ရိုက်သမတာကပြောပါဗါးစကောက်စီတက်ရဲ့လေကြောင်းတိုက်ခိုက်မှုကိုကောက်ွယ်ဖို့အတွက်စာတင်ဆောင်တွေမှာဘုံခုကျင်းတွေကိုပါထည့်သွင်းဆောက်လုပ်နေရတယ်လို့ကီနီစစ်ပေးရှောင်းတွေနဲ့ကျောင်းတော်ဝန်ခံတွေကပြောပါတယ်ဒီတည်င်းကိုတော့စမိုင်းကပေးပို့ထားပြီးမေးရတင်ဆက်ထားပါတယ်ဒီနေ့ဒီဒီမော့ဆိုမျိုးနဲ့အနောက်ဖက်ခြမ်းကစစ်ရှောင်းစခန်းတစ်ခုမှာစာတင်နှစ်သုံးနှစ်ရှိပြီဖြစ်ပေမဲ့လည်းအခုနှစ်မှစာတင်ဆောင်ကိုစကိုထူကိုထဆောက်လုပ်နိုင်ခဲ့ပြီးစာတင်ဆောင်တွေမှာဘုံခိုခြင်းကိုပါထည့်သွင်းဆောက်လုပ်ထားတယ်လို့ကျောင်းတာဝန်ခံနဲ့ကျောင်းသားမိဘတွေကပြောပါတယ်။ဟိုအခုကကျောင်းဆောင်ရလာပြီဆိုတော့လေဟိုအမတို့အနေနဲ့ကအဝေးလဲတော့ပို့စရာမလိုတော့ဘူး။ကိုနီနာမှာရှိတဲ့ကျောင်းမှာထားလိုက်ရတော့အများကြီးပို့လုံချုံသွားတာပေါ့။အရင်ကကျောင်းစခုကလေးကိုတက်ပြီးခေါ်လို့လည်းရတယ်။ပြီးရင်ကျောင်းမှာလည်းဘုံခိုကျင်းလေဟိုလောက်ထားပြီးတဲ့အတွက်ကြောင့်ကလေးတွေအတွက်အရင်အဆင်ပြေတော့ဗောနော်အဲ့ဒါကြောင့်မို့ဟိုပို့ပြီးတော့မှစိတ်ချလက်ချနဲ့ကလေးကိုကြောင်းထားနိုင်သွားတာဗောစာတင်နှစ်သုံးနှစ်ပြီးဆုံးတဲ့အထိစာတင်ဆောင်ဆိုပြီးတည်တမ်းရှိပဲအခုနှစ်မှာကျောင်းတာဝန်ခံရဲ့တငယ်ချင်းတွေလှုပ်ပေါ်ခိုင်ပတ်ဓမ္မအမှုတော်ဆောင်တွေစီကနေအကူအညီတောင်းခံပြီးရရှိရဲ့အကူအညီနဲ့ကျောင်းဆောင်ကိုဆောက်လုပ်နိုင်ခဲ့တယ်လို့ကျောင်းတာဝန်ခံကပြောပါတယ်။အဲ့ဒီကျောင်းဆောင်ကိုပေ85ပေတစ်ဆောင်၊မူကြိုဆောင်ကိုပေ25ပေတစ်ဆောင်နဲ့ကျောင်းထဲမှာလေကျောင်းအတိုက်ခိုက်မှုအနည်းကိုကာကွယ်နိုင်ဖို့ဘုံခိုခြင်းတွေပါပြုလုပ်ထားတယ်လို့ဆိုပါတယ်။ကရင်ပြည်ပြည်ကစစ်ရှောင်စခန်းရှိစာတင်ကျောင်းတွေနဲ့အရက်သားပြည်သူတွေရှိတဲ့နေရာတွေကိုစစ်ကောင်စီတပ်ကလေကျောင်းကနေမကြခဏဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်နေတဲ့အတွက်စာတင်ကျားနေတဲ့စစ်ရှောင်ကလေးတွေတိတ်ဆုံးတာထိခိုက်ဒဏ်ရာရတာတွေကိုကာကွယ်နိုင်ဖို့ဘုံခိုခြင်းတွေကိုကျောင်းဆောင်ထဲမှာထည့်သွင်းဆောက်လုပ်ထားတာလို့ပြောပါတယ်။စစ်ရှောင်စခန်းထဲမှာစာတင်ဆောင်ရှိလာတဲ့အတွက်မိဘတွေအနေနဲ့ကလေးတွေနဲ့အနားမှာရှိနေရပြီးကျောင်းထားရမှာလဲပို့ပြီးစိတ်ချလာကြရတယ်လို့ကျောင်းသားမိဘတယောက်ကပြောပါတယ်။ဒီနေ့ကကြတော့ဒီဖက်ကိုရောက်လာတဲ့စာတင်ကြောင်းမရှိဘူးဆိုပြီးတော့အစတော့ကတော့တော်တော်စိတ်ပြက်သွားသည်လားဒါမဲ့ကိုလည်းစိတ်ရှောင်နေရတယ်ဆိုတော့လေဒီကြောင်းဖွင့်တဲ့အချိန်မှာရောက်လာတော့ဒီကဆရာမတယောက်သူကအဲ့လိုစိတ်ရှောင်အတွေ့အဆိုကြောင်းဆောင်သူအလှခံလိုက်တော့ကြောင်းဆောင်ဝင်ငွေရလည်းမရှိတော့လေအဲ့လိုငါဖို့ကအရန်ခက်ခဲသွားတယ်စာတင်ဆောင်မဆောင်နိုင်တော့ကအရင်ဈေးတန်းနေရာကိုစာတင်ကန်းပုံစံပြုလုပ်ပြီးတင်ကြားခဲ့ကြရပြီးစိတ်ပီစီမှုတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့ကြောင်းတာဝန်ခံကဆိုပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြောက်ဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။